ไม่มาเลยจีบะไม่มาเลยจีบะเจ้าอะไรมีล่ะฉันไม่มีนายแบบจะห้องนี้เนาะน้องเนี่ยมาแต่จะเอาพี่ด่านเนี่ยวิคตอเรียสั้นๆเจ๊ได้แบบขังไงไม่ใช่วิคตอเรียแบบขังบ่เนาะแต่ข้าจะวิคตอเรียสั้นๆบ่เนาะบ่ลงทบบ่ลงบ่ลงทบป่าเลยนี่มาด่าแม่ทบบ่ลงป่าแท้ๆเว้ยเนาะบลีโดนไล่ได้มาจีซะเดี๋ยวมาอีซ่ามาอีซ่ามาซีมาจีซ่าตัดเปลี่ยนด้วยมาเลยมาอีซ่าเจ้าเจ้าจริงละเสียมากโอเคมาไหนจะเจอพี่บอกด่าดิเนี่ยด่าตะมี้เลยเนี่ยอันนี้ก็คนดีมากเลยบอกดิแท็กซี่ลิงเลิกที่จะจ้าบอกทีนี้อ่ะลิอําเภอไงเรามาอีซ่าเนี่ยดิ MGS เมคอัพโกสัตว์เนี่ยเมคอัพแม่ลูกยืดเยื้อไปแล้ว26นี่หลุดออกป่ะเนาะก้มมีแม่เสียยังไม่ก้มมีน่ะก็สอบอ่ะซัดแผ่นไล่ได้เฉิง13ရက်นี่เลยอ่ะตะเยแท้มาอกลงกုံตัวได้คาจ้ะတော့ทีนี้เมคเสร็จเสียอ่ะไม่ရှိอยู่ไอ้တော့ถั่วตาพี่ตา3ရက်ไปยางไล่ก่อนดี3ရက်ไป4อันนี้ป่ะป่ะ4อ่ะ3ရက်เฮ้ยตําใหญ่เหรอแกอ่ะทําใหญ่อ่าเนี่ยถั่วทาพี่ตาดี KSW Beauty Korea เนี่ยนอกมายางเนี่ยจะสเปคแกซัดปาวเดอร์เยนอกไอ้อย่างนี้นักเรียนนอกไอ้ MGS โกป่ะเนาะโหโหลดเจอได้สุชิลุชิแล้วพรีออเดอร์โหตินลงอย่างรู้สึกว่าหมายถึงทีนี้ไลฟ์ขึ้นน่ะป่ะเนเน่ไม่เสร็จไปอุ้มเลยไม่เสร็จไปมั้ยไม่เสร็จไปมั้ยใช่มั้ยจริงๆอ่ะไม่ใช่เลยแหละไม่เสร็จไปอ่ะคือว่าไม่ถูกน้องหน้าปัดนี่ยาไปเนาะน้องหน้าปัดนี่ยาน้องหน้าปัดสู่ยาไปเนาะอ๋ออ่ะสรุปดาหมายเลยเกี่ยวกับว่าดาโกดา professional โกอลุเลยสิแหละดาไปกัดเลยนะแล้วตะช้าป่ะโก professional หน่วยพี่รอดีซีวายนี่เลิกขึ้นได้อ่ะเดี๋ยวดูอ่ะอ๋อหมายถึงชาเนาะเลโอကိုဝါသနာပါတဲ့အလုပ်လည်းဖြစ်တယ်။နောက်တော့ကိုယ့်လုပ်ငန်းနဲ့ဆက်ဆက်တဲ့အလုပ်လည်းဖြစ်တယ်ပေါ့နော်။ပြီးလို့ရှိရင်ဒီမြန်မာနိုင်ငံရဲ့အမျိုးသမီးတူတွေအတွက်ဟိုလိုအပ်နေတဲ့နေရာလက်ခံနေတဲ့နေရာပေါ့နော်။နိုင်ငံသားငါဝင်လာတဲ့ပစ္စည်းတွေကိုဈေးကြီးပေးဝယ်ပြီးတော့ဟိုလိမ့်နေရမယ့်အစားပေါ့နော်။ဒီ artist တယောက်ရဲ့ထုတ်တဲ့ brand နိုင်ငံသားဆက်မှာထုတ်လာတယ်။တက်တာသောဈေးနှုန်းနဲ့ဟိုပေါ့နော်။ဟိုတင့်တင့်သောဈေးနှုန်းနဲ့ဟိုဝယ်လို့ရမယ်ပြီးလို့ရှိရင်ဟို quality တစ်ခုနဲ့ပေါ်တော့ကောင်းမွန်သော quality တစ်ခုနဲ့သုံးလို့ရတယ်ဆိုတဲ့စိတ်ကူးနဲ့လုပ်တာ။ဟုတ်ကဲ့ပါ။အဲ့တော့သူလည်းပြောပြီးပါ။ဟုတ်ပါ။အဲ့လိုရှိတာ။ညွှန်လိုက်တာဟဲ့။ဟုတ်ပါ။ဟုတ်ပါ။ဒါကတော့ဆိုလို့ဆိုတာ။ဒါလည်းကိုယ့်ရဲ့ပေါ့နော်ဆရာထဲမှာလည်းပါလာပြီပေါ့နော်ဒီလိုမျိုးဆိုတော့ရောက်ချာချတွေးလိမ့်မယ်။ဟဲ့ဖြစ်။ဒါကြတော့ဘယ်လိုမှမလဲဆိုတော့ဒါကိုကိုတောက်ချာဟုတ်လေဒါမိတ်ကပ်ဆရာကတကယ်ကိုမိတ်ကပ်ပညာရှင်ကထုတ်တဲ့ပစ္စည်းဆိုတော့ဒါပြောစရာမလိုတော့ဘူး။ဟိုမိတ်ကပ်ပညာရှင်ဖုတ်တဲ့လူတွေကဒါထုတ်ပြီးတော့ဒါကဘာမှရောင်းစားနေဆိုတော့ဒါမာကြီးတို့ထုတ်တယ်ဆိုတော့ဒါပါပြီးတော့အတိုင်းပစ္စည်းဝယ်တာရဲ့ကိုယ်လည်းအဲလှုပ်ချင်တယ်ပေါ့နော်။ဒါပေမဲ့ကိုရီးယားတော့လှုပ်နိုင်တဲ့အင်အားလည်းမရှိဘူး။ရှိပါတယ်ပေါ့။ဘုရားချန်ရေးရှိတယ်။ဘုရားချန်ရေးရှိတယ်။ဘုရားချန်ရေးရှိတယ်နော်။ဘာချမဲ့ခဏပေးလက်ဝတ်ဝယ်ဖြစ်သွားတယ်။ညံလို့သူကလည်းပုံကန်သူတွေချမ်းမှချမ်းလာပါဘူး။ဟုတ်လေခုနဘုရားရှိခိုးတာလားသူချိန်စားတိုက်တာတဲကိုသူမနဲ့သူမနဲ့ဆိုရင်ဘုရားဖူးဘုရားပို့ဆိုလို့ရှင်လေသူတငယ်ချင်းနဲ့လာပြောလင်းလင်းရချိန်စားတိုက်နေရလားသူဘုရားရှိခိုးနေလားဘုရားရှိခိုးရင်းနဲ့ချိန်စားတိုက်တာလို့ဆိုတော့အဲ့လိုပေါ့နော်ဆိုတော့အရန်အားကြတယ်ဒီ KSW ထွက်ထရပါတော့ခုဆို MGF ဒါနောက်တစ်မျိုးထွက်ထပြီးတော့ MGS GDS GS G ပေါ့နော် G MGS MGS ကဘာလဲပြောပြတယ်ပြောပါ MGS ကဘာလဲမာဂျီဆန်ပေါ့မာဂျီဆန်မာဂျီဆန်ပြောမာအီဆန်မာအီဆန်မာစီမာဂျီဆန်ဘာပြန်ပြောရပါလဲမာအီဆန်ပြောကြပါဦးသုံးမျိုးဆိုတော့တမျိုးဆိုတော့ဒီနေ့ညကတော့ဒါညိုမီရောအုပ်စုပေါ့နော်ဒါကတော့ဒါညိုညိုပြာဒါတိတ်ကြီးဘက်ကတော့ဖြူတီပေါ့ဘာပါမှာဖြူတီရမနေရဘူးဖြူတီရဖြူတီရနေရဖြူတီရနေရဖြူတီရတရားဒါတိတ်ကြီးညိုမီနေရမတိတ်ငယ်ကိုမရနေရောက်လာမိုင်းတို့ညကညိုမီပေါ့နော်ဟိုအသားညိုရဲ့ညိုမီမြုံမီရတော့အာမာကြီးကဟိုနဲ့လိမ့်နေတယ်မြုံမီဆိုရင်တော့ကိုနဲ့စစ်စရာလေးနဲ့စစ်စရာလေးနဲ့တကယ်ကိုနဲ့လိုက်တယ်လေအေးလာလာလေအေးဒါလည်းကြောပြီးပါတော့။ဟာ။ဘာလဲ။ဟိုတလောထဲကအဲ့လိုမိုင်းဒါ product ethic မိတ်ဆက်တဲ့မိတ်ဆက်ချင်းမှာအကုန်ကကြာတော့လေ။အရင်ဝမ်းတာတယ်ဘာလို့ဆိုတော့အာဒီလိုကာလမှာဒါစီးပွားရေးမှာဒါဟိုဒီလို sold out ဖြစ်တယ်ဆိုတော့အရင်သဘောကျတာပေါ့နော်။အဲ့အတွက်ကြောင့်လည်းအဲမိုင်းကိုငိုရက်လည်းကိုလေးစားအားကြပြီးသားကိုမိုင်းဖြစ်တယ်။အာပြီးလို့ရှိရင်ဒီလို product တွေထွက်တာလည်းမရက်ကိုယ်တိုင်ကလည်းငိုရက်အရင်အဲဘယ်လိုပြောလဲ။အားကြပါတော့အနည်းချင်းတိုင်းကိုလည်းလုပ်ချင်ပါတယ်တူပဲနော်အိမ်ဘက်တည်းနော်ဟုတ်ကဲ့ပါဟုတ်အဲ့ဆိုစီးပွားပြည်ဘက်တည်းဒါတော့ထက်ပေါ့ HHH ပေါ့ဒါတော့ NNN ပေါ့သမီးတို့
ก็อยู่เวยังซ้ำมาป่ะ NN ก็จะ NNG อ่าจําได้อ่าจําหมดเลยกูยีมาเนี่ยไอ้หลุขึ้นมาสุโลตะชาซี้วะตะชาลงกูลงเยอะในสเตนนี่แล้วไปควายลงเลยจําซ้อมอึ้งทุ่มมั้ยก็รู้เลยซ้อมมีอึ้งเนี่ยยังจောက်ตัวจริงๆไกลๆอมัยอ่ะเลนโนดีบ่เนาะอมัยสว่าเลนอมีบ่เนาะเลนเนี่ยเสียแล้วဖြစ်တယ်ไอ้ที่อมัยไอ้เลนโนดีอมัยชื่อมาเอาลุเท่กาอมัยอ่ะดีปองหน้าริโกไรบ่เนาะสัตว์เด้ไอ้ที่อ่ะบู้ริโกฉี่ทาบ่เนาะกว่าอ่ะเลนอมวยอ่าอมวยบ่เนาะอันนั้นแหละอมวยอ่ะไปสัตว์ได้เฉยมาอมัยอ่ะสัตว์ได้ဥษาอ่ะเลนอมัยรู้เอ้ยหลุได้ไม่ขอราวสันนี่ไอ้อมวยย่าล่ะอมัยรู้อ่ะสัตว์ตัวดา second generation second generation ตัวรู้อ่ะ third generation third generationนี่นี่ขึ้นเลยขึ้นเลยสันบ่เนาะเมียเมเกตดิสับดิဆိုရင်ไอ้สัตว์เนี่ยเอาดิไอ้ตําแม่แม่เนี่ยดิออกกะบ่เนาะดิออกมายงงั้นมายงงั้นไอ้ถอกกูมาสับดิဆိုป้องน่ะสัตว์ออกมั้ยဆိုရင်ตะกาก็ไปชาไล่ไอ้ไอ้มายังฉิดแต่2รอบไปဝင်อ่ะดิตุ๊ยะดิเลยตะมีเนี่ยซ้อๆอ๋อแล้วฟอร์มูล่าของดิมาซ้อตะมีเนี่ยซ้อๆไอ้กูเนี่ยบูลี่เหรอมาแต่ว่าชูซ่าจ้ะมายูเนี่ย experience ย่ะมายูย่ะปูต่อเลยอธิกก็တော့ဒီအခုမိုင်းကြီးဒီ2 way လေးကိုလည်းဟိုတင်းနေရပါတော့နှစ်ဘူးဟာသွားပါတော့ရှုပ်တယ်မှာဟာဟာဟာဆလာ TV လောက်သွားတဲ့အချိန်မှာတုံးကြည့်တော့ဒီတစ်ခုရှိရပြီးတော့ခုရှိရတော့ပြန်လှူတယ်မင်းမြင့်မို့တဘူးပြန်လှူပါကြာတယ်တဲ့ရန်ကောင်းနေဆိုပြီးတော့အဲ့ဒီကြောင့်ဒီကနေအမြဲတမ်းအဂုံယူပါတယ်လို့မိမိကိုဟုတ်ဒါဒီကောင်လည်းပြောပြပါဦးလင်းလိုမျိုးတွက်နေတဲ့တမီလေးမွေးထားတာလေကိုကူကိုဂုံယူပါလေဟုတ်ဒီနေ့ဒီချိန်ဒီကျမကဆမ်းမကြသေးတာကိုလည်းဂုံယူပါလေကြောက်တာငောကြောက်လို့ပြောတာကြောက်ပြောလင်းလိုတမီလေးကြောက်ပြောကျမမိမိနာမည်ပြောင်းပြီနော်နောက်နေ့မှာတကြံပြီးတာနဲ့ဘယ်လိုဖြစ်မလဲဗစ်တိုးရီးယားဆန်ဆန်ဘာဖြစ်လို့လဲဟမ်ဘာလို့လဲဟိုနိုင်ငံเจ้าကဗစ်တိုးရီးယားဆိုတာတယောက်ရှိရတယ်ဗစ်တိုးရီးယားဗစ်တိုးရီးယားနဲ့မာလို့မတတ်နိုင်ဘူးမာမာလို့တိုးလိုက်တာအော်အဲ့လိုမျိုးအော်ဂျေးသက်ဗက်ခံငယ်မိနောက်ကျရင်ဗစ်တိုးရီးယားဗက်ခံပေါ့နော်တက်ခါကျတော့ဗစ်တိုးရီးယားဆန်ဆန်ဆန်တော့ဘယ်လိုရောက်လဲဘောလုံးထုတ်ပါဘောလုံးဘောလုံးတော့မထုတ်ပါနဲ့ဒီမှာဒါပဲထုတ်ပြန်တာဘောလုံးမှာထပ်ထုတ်ရင်တော့မလေးကန်စားပေါ့ဟဲ့ဆက်ငါတို့ကဘောလုံးဝတ်စုံအဲ့ဒီအဲ့ဒီဘောလုံးဝတ်စုံနဲ့ထုတ်ပြီးကျမတို့ကောင်းပြီလို့ရတယ်ဆိုတော့အဲ့ကောင်းပြီလို့အကားလေးနဲ့ဒီဆိုတိတ်လာပါပဲနော်အားချမလို့ဘာလို့အရန်နဲ့ကိုခဲ့အဲ့အမျိုးသမီးဘောလုံးကိုသိနှုတ်ပါလို့တော့ရှိတယ်နော်အေးအမျိုးကြောင့်ဒီပေါ့မိမလို့ကြီးပါမိမလို့ကြီးပါပြောရပြန်ပြီလားဟုတ်ကဲ့ပြောပြောဒါတပည့်ရဲ့လည်းမျိုးလေး live stream လုပ်ရတော့ဘလိုလေးရောငယ်ပါပြောလက်ဖြစ်တယ်အမဟုတ်ပါလားအဲ့ဒါပြောရလေဘာလို့ဟိုအမဟုတ်ပါအလုတ်ကိုလည်းပြောင်းလိုက်တယ်ပြောင်းလိုက်တော့ဝက်စားပဲလုပ်နေတော့ကြတော့ဟိုအနောက်အလုတ်အလုတ်ယုံနဲ့မှပဲအမြဲတမ်းနေတော့နင်းဝေးသွားတယ်ညီမတွေနဲ့သမီးတွေနဲ့ဝေးသွားတော့အဲ့ဒါမပြောတော့ဘူးမပြောတော့ကိုယ့်ကိုယ်စိတ်ဓာတ်တွေပါကျလာတယ်အခုကျတော့တော်တော်လေးကတော့ဟိုတနေ့ကဟိုတနေ့ကရောက်ပုံရိုက်ကျ live ပြီးကြတဲ့ရရင်တပြောလိုက်တာပြောတာထက်လည်းရင်တော့အဲ့လိုပဲသူ့အလုတ်ထဲမှာသူဆိုတော့ဒီသူလည်းအဲ့ feeling မျိုးခံစားဖို့ပြည့်အဲ့တော့တကယ်တော့မချစ်တတ်တာမဟုတ်ကိုယ့်ချင်းချင်းကအရန်ချစ်တယ်ဒါပဲဝေးနေတာပေါ့နော်အဲ့လိုတော့မိမိဝင်းပြီပေါ့လမ်းပွဲစကားဝေးညာဝေးဝေးညာဝေးအချင်းချင်းကဝေးဝေးမနေသင့်ဘူးလို့စီစီရေုံချစ်ချစ်ခင်ခင်နဲ့အများတန်းပေါ့နော် keep in touch ဖြစ်နေတာပိုကောင်းတယ်လို့အဲ့တော့လေအနေပေါ့ချုပ်ခိုင်းတော့ကိုယ်လည်းပြောတယ်အနေပေါ့ချုပ်တာဝေးပြီးတော့ကြိုက်နေတယ်ပူစားနေတယ်တော့မဟုတ်ဘူးအင်းကကလေးတွေကပါချုပ်ပေးရရင်ပြောနေတာအော်ဒီနေ့မိုင်းတော့ဒီနေ့မှာဝေးဆိုင်အားလုံးအနေပေါ့ဒီ group app ရဲ့ app ရဲ့ design လေးတွေပါပြောစပင်းကကြတော့တပင်းကတူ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 မြင်သိလားဒီမှာပါအော်တူတူမြင်သိလားဟုတ်ကိုတူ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 ပါတူတူမြင်သိလားဟုတ်ပါပါလာပြီလာပြီလာပြီကိုတူရေဘာဖြစ်တာလဲဒီကလေးဝင်မိတ်ဆက်ဖြစ်တာလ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 ာဘာဖြစ်တာလဲအာကိုတူရေကိုတူမိတ်ဆက်ကိုတူလာမိတ်ဆက်ကိုတူလာတူတော့ကိတော့ခဏဝင်လာခဏမိတ်ဆက်ပြန်လို့လာပါတော့ဒါတမီးရဲ့ hair stylist ပါ hair stylist ပါဟုတ်ပါတမီးရဲ့နာသမီးတော်တော်လေးဒီနေ့သမီးအရန်ရှိသွားပါတယ်ဘာလို့ဘာလို့ live နောက်ကျလဲသိလားအမောက်သမီးကိုနှခါညက်လိုက်လို့ပါနှခါညက်တာသိလားပထမဦးဆုံးဆိုလေဒါအမောက်တတ်တတ်လုံးမှာပထမဦးဆုံးဒုတိယတစ်ခါမိသားစုမဟုတ်တဲ့အစအစပင်ပညာရှင်နဲ့စပင်ညပ်ဖူတာပထမတစ်ခါပထမဆိုအဲ့တော့မျိုးရိုးလိုက်စပင်ညပ်တာဆိုအမေပဲစပင်ညပ်ပေးတာပထမတစ်ခါကရမ်းချိုင်နဲ့အချာမညပ်တယ်ခီးသွားရင်လည်းငယ်ငယ်မှညပ်ဖူတာပေါ့ဒါပထမဦးဆုံးကိုကျင်းနော်ကိုကျင်းနော်ကိုတူးတယ်နော်မထားနော်တူးတယ်နော်ဟာလို့ဟမ်ကိုတူးတယ်နော်တူးနော်တူးဆိုဘာပါဘူးလားတူးဝင်
อ๋อดีไม่กันหนูไปแล้วไม่กันหนูเว้ยเท้าเนี่ยโยมีโยมีเท้าเนี่ยตอบเออดูว่าชูชูชูปิยะชูปิยะชูตีชูตีตะเบงแน่เช่นเนาะกดทุก4ตัวตะเบงยันจอยตะเบงตะลุเจ้าสนะลงแน่มาบ่าสนะลงแน่มาบ่าสนะลงไปบ่าเนี่ยอยากมาบ่าพี่เนี่ยเลยเฮ้ยช่วยอุ้มเองเนี่ยใช่อ่ะใช่อ่ะโอเคป่ะเนาะเอาเอาแล้วจ้ะเจซุมาเนาะกดทุกเนาะเจซุเนาะมึงอ่ะบ่าตาล่ะเนาะสายบวยโอเคมาวันนี้เราที่นี่ไลฟ์ก็ป่ะเนาะอินเตอร์วิวลาลงไปจ้ะเนี่ยมีเดียมาอารมณ์ของเจ๊สุทุ่มเต็มมาเลยแล้วมาอีกรอบทีนี้มาดิมาอีตาตะมีนี่เนี่ยเปียวๆชุชๆป่ะเนาะซิซิลงๆเลยดิโลမျိုးไลฟ์โหหนึ่งไม่ยากอ่ะอายเจ๊สุเต็มมาเลยเจ๊สุอาเป็นนี่จ้ะแม่ပြိတ္တများအားလုံးချစ်ခင်တဲ့သူများအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်။ကျေးဇူးပြောပြပါဦး။အာဒါမာကြီးရဲ့ဒီဟာဗောနော project ကလည်းဒါဟောရောင်းကောင်းပြီးသားလေးကုန်နေပစ္စည်းရပြက်နေဆိုပရီအော်ဒါပဲတင်နေ။ဒီနေ့ပေါ့မှာဒီနေ့နေ့ပေးမှာ။မာကြီးကိုအာတိရငါတိုက်ရတာ။တိုက်ရရှင်းနေရမှာ။မင်းကိုပေးမှာလမ်းရရှင်းနေရတယ်။အားလုံးဗောနော်ကုန်လဲယူတယ်ပင်ကိုယ်ကလည်းအားကြရဲ့ဒါဒါကိုယ့်ရဲ့စီနီယာကြီးဗောနော်စီနီယာရဲ့ net through query ပြီးအလုပ်လုပ်တာ Anvaro solution နဲ့ဒါ designer လောကမှာဆိုကိုမြဲဝစ်ချင်တာဒီနေ့ဒါစဒါ proposal စောက်ချင်းဒါဝစ်ခွင့်ရခဲ့ပြီ။တအားပဲကုန်ယူပါလေ။နောက်ကကျေးဇူးလဲတင်ပါတယ်။အဲပြီးတော့ဒီဟာဗောနော် mindset ဒီထက်မကအများကြီးအများကြီးဒီထက်အောင်မြင်ပါစေ။ပြီးတော့ဒီ product မှာဗောနော်ထပ် product တက်ပါများစွာလဲထုတ်နိုင်ပါစေလို့ဟုတ်မနက်ကြိုးရအောင်ပြအော်မိုင်းဒီတမကဘောနောလုပ်ငန်းတွေကြီးပို့ပြီးတော့ဖြစ်ပါစေဒီတမတော့တနိုင်ငံလုံးကတကဘာလုံးကဝယ်ယူသုံးစွဲ product တွေအများကြီးထုတ်နိုင်ပါစေလို့ဆုတောင်းပေးပါတယ်အာပြောပြီးတော့မတို့အားလုံးကိုချစ်ပေးကြခင်ပေးကြတဲ့သူအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါပြောမိုင်းပဲခေါ်လိုက်တော့မယ်နော်ဖြူလင်းပါအာဖြူလင်းပေါ့အာဖြူတီဖြူလင်းဒါဖြူတီမိုင်းဆိုင်ရဲ့ဒီ project တွေကဟိုအနုပညာပေါ့နော်အလားပါအောင်မျက်နှာနဲ့ဒူတိုင်းနဲ့မိုင်းနဲ့တစ်ထပ်တည်းကြပြီးတော့ဒီထက်မကပြိုင်ဆန်မပေါ့ကဘာကျော် brand တစ်ခုဖြစ်ပါစီလို့စတောင်းပေးပါတယ်ဟုတ်ကဲ့ပါအခုတော့ပြောပြပါဦးအမောက်ဆရာပြောတယ်ခင်ဆောင်ဝင်းနဲ့နေနေတဲ့အမောက်တို့ဆရာတူတူပဲအမေတူတူပဲဆိုတော့လေခင်ဆောင်ဝင်းနဲ့နေနေရတဲ့အုံနောက်တစ်ခုရှိတယ်တဲ့တစ်ခုကတဲ့ T20 ဖန်တီးတတ်တဲ့အုံနောက်နဲ့နောက်အုံနောက်တစ်ခုကတဲ့စီးပွားရေးအမြင်ရှိတဲ့အုံနောက်တဲ့ business minded ဖြစ်တယ်တဲ့အဲ့တော့နှစ်ယောက်စလုံးကလည်းလေဟိုအနုပညာကိုမျိုးစုံကိုလည်းဝါသနာပါတယ်ဒါပေမဲ့စီးပွားရေးဘက်ကိုလည်းစူးစူးတီထွင်လှုပ်ချင်ကြတယ်အဲ့ဒါငယ်ကတည်းကမတတ်နိုင်ငယ်ကတည်းဒါပေမဲ့အမတို့နှစ်ယောက်စလုံးနောက်ကျကြတယ်စီးပွားရေးလုပ်တဲ့နေရာမှာဘာဖြစ်လို့လဲဆိုတော့အမတို့ပြရတဲ့အနုပညာကြီးလက်ရနဲ့စုဆောင်ပြီးတော့မှအမတို့ရင်းနှီးမြှုပ်နှံရတဲ့အတွက်ပေါ့နော်အဲ့အတွက်နောက်ကျပါတယ်ဒါပေမဲ့အမတို့လှုပ်တဲ့စေနာတိုင်းမာရောအမတို့ထုတ်တဲ့ပစ္စည်းတိုင်းနောက်မှာစေတနာရော passion ရောတကယ်ဝါသနာရောစေတနာရောပါတဲ့အတွက်ဒီပစ္စည်းတွေနောက်မှာစေတနာတွေမေတ္တာတွေအချစ်တွေအများကြီးပါတဲ့အတွက်ဟိုပေးရတဲ့တန်ဖိုးထက်စေတနာမေတ္တာတွေကပိုပြီးတန်ဖိုးရှိပါတယ်လို့အားကြောင့်မလို့ဟိုတုံးတဲ့အချိန်မှာလည်းတကယ်ပဲဒီစေတနာမေတ္တာအနှစ်တွေပါတဲ့အတွက်ပို့ပြီးတော့မှဟိုလို့ခေါ်မယ်လှတဲ့အပြင်ကိုနော်စေတနာတွေပါရောင်မြန်ဟပ်ပြီးတော့မှပို့ပြီးတော့မှလှတာထက်ပို့တဲ့နော်ဘလူးဖောင်းလေပို့ပြီးတော့ value ပို့ပြီးတော့มาရမှာဖြစ်ပါတယ်လို့အဲ့ဒါမိုင်းလေဒီထက်အများကြီးအများကြီးအမျိုးစုံသောအလကုံတွေကိုเนาะတနိုင်ငံလုံးကိုရောင်းချနိုင်ပါစေဖြန့်ဖြူးနိုင်ပါစေမိုင်းဆိုင်ပေးဒီအလကုံတွေကိုအားပေးတဲ့သူတွေအားလုံးလဲလာနိုင်ကြပါစေလို့เนาะโอเคပါအားကျေးဇူးပါကျေးဇူးတင်ပါတယ် okay bye see you ချက်ချက် okay bye see you